အားလုံးမင်္ဂလာပါကျွန်တော်သုတ္တဆံပါဒီနေ့တော့အယောင်ဂံပေရပညာနဲ့ပတ်သက်ပြီးတော့ကျွန်တော်အပြယံအเจ้าကိုကျွန်တော်ဘုသုတ္တဖြစ်ပြောပြခြင်းပါတယ်အပြယံကိုဝေဒင်ပညာအယကျိုးဖြစ်တတ်မှတ်တဲ့နေရာမှာတချို့ကဂျာရီရဲ့အယောင်လို့လဲပြောကြပါတယ်တချို့ကလည်းတောက်ကြဂျူရဲ့အယောင်လို့ဒါတတ်မှတ်တာ ਈ ရှိပါတယ် ဒီနေရာမှာပညာရှင်တချို့ကလည်းပဲတောက်ကြဂျူဟာအပြာအယောင်နှုတ်ကိုပြောတာမဟုတ်ဖေနဲ့အပြာယောင်အရင်ကိုပြောတာပါလို့ဒါယူဆနေတဲ့သူတွေလည်းရှိပါသေးတယ်ကျွန်တော်ကတော့အပြာယောင်ရဲ့ဂျူကိုအပြာနှုတ်ရင်တောက်ကြအပြာရင့်သွားတဲ့နက်ပြောင်မျိုးဖြစ်နေခြင်းစံဒီလို့ကျွန်တော်ခွဲခြားပြီးတော့ယူဆပါတယ်မစ်စရူကတော့ကြိုက်တဲ့အယူဆကိုသုံးပါကျွန်တော်ကတော့ကျွန်တော်ရဲ့အယူဆကိုဒါပြောပြတာပါအပြာယောင်ဟာအေးချမ်းခြင်းမှန်ကန်ခြင်းသစ္စာတရား ယောက်ျားပီသားမှု၊စင်္ကြာတနာစိတ်၊ကိုချင်းစာစိတ်၊တတ်တာတရား၊ကုညီလိုစိတ်၊ညီဉံချမ်းရီ၊ခွလုတ်တိခန့်မှု၊စိတ်မှန်မှု၊စိတ်ကျမ်းမာရေး၊ပျော်ရွှင်မှု၊အတက်ရှိမှု၊စရတဲ့အချက်လက်တွေကိုကိုစားပြုပါတယ်။ရှေ့အယူဆအရာအပြာရောင်ကိုကောင်းခင်ရဲ့အရာံဖြစ်အတိအများထကြပြီးတော့ဒါအပြောကျဲခြင်းအဆုံးစမရှိခြင်းရဲ့သင်္ကေတလိုလေယူဆတတ်ကြပါတယ်။အပြာရောင်ဟာ သွေးလက်ပတ်မှုကိုယုတ်တိရဲ့နှီးကွေးစေပြီးသွေးအားကြဆင်းမှုကိုဖြစ်စေတတ်တယ်လို့လဲတချို့ဆိုပါတယ်သူတို့ရဲ့အဆူရသွေးတိုးနေတဲ့သူကိုအပြာရောင်မီးလုံးထုံးထားတဲ့အခမ်းထဲမှာထိုင်ခိုင်းစေခြင်းအပြင်သွေးပေါင်တ í ကျသွားစေတယ်လို့ဆိုပါတယ်အထူးအပြင်စိတ်ကိုအေးချမ်းစေတဲ့တက်တီးအထူးရှိတာမို့လို့စိတ်မငြိမ်မသက်ဖြစ်နေတဲ့သူတွေညဘက်အိပ်မရတဲ့သူတွေဒီလိုလူမျိုးတွေဟာအပြာရောင်အဝတ်အစားတွေမြများဝှစ်စင်တာမျိုးခေါင်းအုံးစွန်းနဲ့မှုရာတွေကို ဒါအပြောင်ဖြစ်အောင်ပြောင်းလဲပြီးတော့အစ်စတာမျိုးတွေပြုလုပ်တင်တယ်လို့ဆိုပါရဲ။မိတ်ဆွေတို့ကြုံဘူးမလားတော့မသိဘူး။တခါတည်းကျွန်တော်တို့ဟာအကြောင်းခေတ်ဆက်တစ်ခုအကြောင်းဖြစ်စီ။အကြောင်းကြီးငယ်မမဲရမှရှိပဲနဲ့ပဲဖြစ်စီ။စိတ်တက်တီတအားကြလာပြီးတော့ဘာမှမလုပ်ချင်တော့တော့အောင်ဖြစ်တတ်တာမျိုးတွေဒါရှိတတ်ပါလေ။ဒီလိုစိတ်တက်တီတအားကြလာပြီးဆိုရင်ကျွန်တော်တို့ဟာစိတ်ကိုကုစားဖို့လိုအပ်လာပြီလို့ဒါဆိုနိုင်ပါလေ။ ဆိတ်ကိုကုစားရဲဆိုတာကိုကျွန်တော်တို့ရဲ့ပညာအာဖြင့်ဆိတ်ဆွမ်းအားကိုပြန်လဲဖြည့်တင်းခြင်းလို့ခေါ်ပါဗါတယ်။တနည်းအားဖြင့်ဓာတ်ဖြည့်ပေးလိုက်တဲ့သဘောပါ။ဒီလိုဓာတ်ဖြည့်ပေးတဲ့ဆိုတဲ့နေရာမှာလုတယောက်ရဲ့အကျိုက်ဆုံးအယောင်ကိုအသုံးပြုပြီးတော့ဒါဓာတ်ပြန်ဖြည့်ပေးရပါတယ်။လူတိုင်းလူတိုင်းမှာဓာတ်ချင်းမတူညီကြတဲ့အတွက်အဖြူကြိုက်သူအညိုကြိုက်သူအနီကြိုက်သူစသည်ဖြင့်ကွဲပြားသွားနိုင်ပါတယ်။ဒီတော့စိတ်တက်ကြနေတဲ့သူတွေစိတ်တက်ခွန်အားနေနေတဲ့သူတွေကိုသူ့ရဲ့အကျိုက်ဆုံးအယောင်နဲ့ တတ်ပြန်ပြည့်ပေးရပါတယ်ဒီတော့စိတ်တက်ကြနေတဲ့သူတွေစိတ်တက်ခုအားနေနေတဲ့သူတွေကိုသူတို့ရဲ့အကြိုက်ဆုံးအရာနဲ့တတ်ပြန်ပြည့်ပေးရပါတယ်ဒီလိုတတ်ပြည့်ပေးလိုက်ရင်တတ်ဟာပြန်မှန်းလာပြီးဖြစ်တဲ့တော့ကြောင့်စိတ်တက်တွေဟာခိုင်မာလာမယ်ကုကုကူယုံကြည်စိတ်တွေများလာမယ်ယုံကြည်စိတ်တွေများလာပြီဆိုရင်အရာရာအောင်မြင်မှုဆိုတာကလည်းလှလွတ်လေးဖြစ်သွားပါလိမ့်မယ်ဒါမှမဟုတ်တချို့ဘာအရောင်ကိုကြိုက်လို့ကြိုက်မှန်းမသိတဲ့မျိုးတွေတက်တက်ကွကွမဆုံးပြတ်နိုင်တာမျိုးတွေ ကြိုက်တဲ့အယောင်ကအကုန်လုံးဖြစ်နေတာမျိုးတွေစပြမော်လူတုလူစမ်းတွေလည်းရှိတတ်ပါသေးတယ်။ဒီလိုအခြေအနေတွေမှာကျွန်တော်တို့အနေနဲ့ဓာတ်ကြိုက်အယောင်အစားစိတ်ကြိုက်အယောင်ဖြစ်တဲ့ဒါအခုပြောနေတဲ့အပြာရောင်ကိုအစားထိုးအသုံးပြုပြီးလို့ရပါတယ်။စိတ်တတ်ဆိုတဲ့အကြအရာစိတ်နဲ့ဓာတ်မတူညီပုံကိုကျွန်တော်ဗီဒီယိုဖိုင်တစ်ခုမှာရှင်းပြခဲ့ပြီးပါပြီ။လူတိုင်းဟာစိတ်ချင်းတူပါတယ်။ဓာတ်ချင်းမတူညီကြလို့သာလူတစ်ယောက်နဲ့တစ်ယောက်အကြိုက်ချင်းကွဲပြားကြတာဖြစ်ပါတယ်။ဒီတော့အေဂျင့်ရဲ့အယောင်မှန်များစိတ်ဟာကြိုက်ပါတယ်။ လူတ so, ိ kind of ုင kind of ်းအေးကျဲနေခြင်းတက်ကြရတယ်ဒီတော့အေးကျဲတဲ့အယောင်ဆိုတာဟာမျက်စိအေးတဲ့အပြာအပြာနှုတ်လို့အယောင်မျိုးတွေကိုဆိုလိုတာပါအဲ့ဒီအယောင်တွေဟာစိတ်ကိုအေးချမ်းစေနိုင်ပါတယ်ဒါကြောင့်စိတ်တက်ကြနေသူတွေဟာအပြာရောင်ကိုမြင်များကြည့်မိမဲ့ဆိုရင်ဒါဟာဓာတ်ပြန့်ဖြေးပြီးလိုက်တဲ့သဘောဖြစ်ပါတယ်ဒါကိုတနည်းအားဖြင့်အယောင်ကာလာနဲ့ကုစားခြင်းလို့လည်းကျွန်တော်တို့ပြောလို့ရပါတယ်ဒါကြောင့်စိတ်ညစ်လွန်းသူတွေစိတ်တက်အပြောင်းလဲများတဲ့သူတွေ စိတ်ယောဂအခမ်းရှိတဲ့သူတွေကိုယ်စိတ်ကိုမထိန်းနိုင်တဲ့သူတွေဒေါသကြီးတဲ့သူတွေစိတ်ဝဲဆိုင်ရာပြဿနာရှိနေတဲ့သူတွေဟာအပြာရောင်ကိုအသုံးပြုတင်ပါတယ်အပြာရောင်ဖြော်ရည်တစ်ခုခုတောက်သုံးခြင်းအပြာရောင်ပါတဲ့အဝတ်အစားများများဝတ်ဆင်ခြင်းအခမ်းတွင်အပြာရောင်ဆီများတုတ်ထားခြင်းစသည်ဖြင့်ကျွန်တော်တို့ပြုလုပ်နိုင်ပါတယ်အဆောင်နေနဲ့လည်းကျွန်တော်တို့အပြာရောင်ကြောင်ပြတ်တွေဖြစ်တဲ့ဒါကြောင်မြင့်စင်နာတွေကိုအဆောင်ဖြင့်စောင့်ထားလို့ရပါတယ်ကျွန်တော်အဖဆီအိမ်မြင့်နေကဟာတခါတော့ကပြာရောင်စက်ဝိုင်းတစ်ခုကိုအသုံးပြုရတဲ့ဂမ်မီရာပညာ ຈົ່ງກໍຕາໃສ່ရေးແກບུ་ပါတယ်ດີມາແລ້ວເມສູລເໂຕອະພະຍອງໃສ້ວັນປິຫຼຸບປິတော့ໂກ່ຍແອຂ່ຄິດຕົກຕົມແມຍໆກໍບໍ່ລູຜີຊິ້ນຕົ້ໄນແມະເລໂຊລາກໍຈົນສືບຍາຈິມາແດ່ດີတော့ຄາລາພຣິນເຕີນະອະພະຍອງໃສ້ວັນນີ້ຕົກຄູກໍປົ່ງໄນເຖົ່າຢູ່ທາບາອວຍສາກໍມິມິໜຶ່ງເດດໂຕປິຫຼຸບປາດີນີ້ຫຍາມມາຄອມພິວເຕີຕະບໍອຍອຍອງຄາລາສາຍາຄົກໂຕຫາອະພະຍອງສ အပြာရောင်အရန်နှုတ်လုံးရင်လုံတာတွေ၊မှောင်လုံတာတွေဟာမသိ่นတော့ပါဘူး။ဒါကြောင့်လူတိုင်းအတွက်သတ်မှတ်ထားတဲ့အယောင်ကာလာကုတ်တွေကိုကျွန်တော်ဒီမှာပြောပြပေးပါမယ်။ကွန်ပျူတာအလိုရအယောင်ကမ်ပီရာဆိုင်ရာအပြာရောင်ကိုဒီကုတ်တွေအသုံးပြုလို့ရပါတယ်။ဒီကုတ်တွေကိုမိတ်ဆွေတို့မှတ်ထားပေးပါ။နမူနာအဖြစ်ကျွန်တော်ဒီမှာပြပေးပါမယ်။ဒီပုံစံကိုကြည့်ပါ။မိတ်ဆွေတို့အနေနဲ့ကိုယ့်ဘာသာကိုပြုလုပ်ဖို့အခက်အခဲရှိနေတယ်ဆိုရင်လည်းဒါဒီဗီဒီယိုဖိုင်ရဲ့အောက်မှာကျွန်တော်အခုပြထားတဲ့အယောင်ဆက်ဝိုင်းနှစ်မျိုးလုံးကို ကျွန်တော်တင်ပေးထားပါမယ်အသင့်တောင်းယူပြီးတော့အုံပြုတ်နိုင်ပါတယ်အသင့်ဖြစ်ပြီဆိုရင်ဘလို့အုံပြုတ်ရမလဲအရန်လွယ်ပါတယ်စိုက်တဲ့ကြလိုင်းအဲ့ဒီဆောင်းအင်းကိုထုတ်ပြီးတော့လေးလေးနက်နက်စူးစိုက်စိုက်ကြပြပါကြီးနေစဲမှာမိမိရဲ့အာယုံထဲမှာဘာတစ်ခုမှရှိမနေပါစေနဲ့စိတ်ကိုဗလာထားပါဘာမှမတွေးနေလို့ဆိုလိုတာပါဝင်လေထွက်လေကိုတော့ပုံမှန်ရှူသွင်းရှူထုတ်ပြုလုပ်နေပါ၅မိနစ်၁၀မိနစ်လောက်အနေဆုံးထားပြီးတော့လုပ်ပါနေ့စဉ်လုပ်ပါလို့ရမဲ့အချိန်အတိတ်ကြမလို့အပ်ပြီမဲ့လို့အယောင်ဆိုတာဟာ အလင်းရှိမှမြင်ရတဲ့အတွက်ကြောင့်အလင်းအားကောင်းကောင်းရှိနေတဲ့အချိန်မှာဒါရင်ပြုတ်လို့ပေးပါတခါတည်းရန်ကိုကညဘက်မှာလုံမိတယ်ဆိုပါဆိုညဘက်ထွန်ထားတဲ့မီးလုံးရဲ့အအောင်ကြောင့်ကိုရဲ့စက်ဝိုင်းဟာတခြားအအောင်တစ်ခုဖြစ်ကိုပြောင်းလဲသွားနိုင်ပါတယ်။ဒါကြောင့်နေအလင်းရှိမှသာဒီကျင့်စဉ်ကိုဒါပြုတ်လို့သိမ်းပါတယ်။ပြီးတော့အခြေအိမ်ောင်လေးနဲ့ပတ်သက်ပြီးတော့စိတ်ထဲမှာမအေးချမ်းမှုတွေဖြစ်နေရတယ်ဆိုပါတော့ဒါဆိုလဲလွယ်ပါတယ်။ဒီအပြောင်းစောင်းဝိုင်းပေါ်မှာကိုရဲ့ချစ်သူကျင်ဘက်အိမ်ောင်ဘက်ရဲ့ဓာတ်ပုံကိုတင်ထားပြီးတော့ပြည့်စေချင်တာကို လေလေနဲ့နဲ့ဆူတောင်းပေးပါမိတာပို့ပေးပါလောက်လာတာကြရင်သိတာလာပါလိမ့်မယ်ထီပေါက်ချင်တာမျိုးငွေရချင်တာမျိုးဆိုရင်လဲပဲဒီစက်ဝိုင်းလေးနဲ့ဒီလက်မှတ်ကိုပို့ပြီးဆူတောင်းတာမျိုးငွေဆက်ကူကိုပို့တိုင်နေဆူတောင်းတာမျိုးပြီးလို့လို့ရပါတယ်ဒီလိုလောက်လိုက်ချင်းအပြင်ငွေထုတ်ကြည့်ဘုတ်ခနဲ့ပြုတ်ကြလာစေရမယ်လို့ပြောတာမဟုတ်ပါဘူးငွေကြည့်ရ아야ကြအောင်အထောက်ပံ့ကောင်းတွေမကြခင်ပေါ်ပေါက်လာစေလိမ့်မယ်လို့ဆိုလိုတာပါ ပြောင်းတဲ့ပတ်သက်ပြီးတော့ပြောရရင်တော့ကျွန်တော်တို့အများကြီးပြောလို့ရပါသေးတယ်ဒါပေမဲ့ဒီနေ့တော့ကျွန်တော်ဒီလောက်ပါပဲနောက်ပိုင်းအချိန်ရတဲ့အခါကျရင်ကျွန်တော်ထပ်ပြီးတော့ပြောပြပေးပါဦးမယ်ကဲအားလုံးပဲဆင်ပြေကြပါစေဗျာ